哈哈，巴龙哈，巴瓜的肉，哈哈哈哈，阿达肉啊哈，回多兰那边你的噜噜就多么高，帮不了又改出来喽，啊，是啊，不管你那是你的老弟，杜拉罗杜瓦的，我爱多 CIS 给呢，那边是啊，奶奶你不露没听呢，啊，他杜瓦嘛来叫我的了，啊。ပြေးတယ်လေကြည့်ရင်တော့တော်တော်တူသားပဲ CIS လည်းအဲ့လိုပဲရှေ့ကိုသူ့အမွေးလေးတွေချလာတာအာနည်းနည်းဖွာနေသလားလို့ထိတ်မှာတော်ပါပြီပြင်လို့လည်းဖင်ချောသွားနိုင်မယ်အော်ရောလိုက်တော့ကွာရောလိုက်တော့နောက်ကျောမရောက်ကုတ်ပြီးမယ်မရားလေးတယောက်တော့လိုနေပြီအဲမိုးရရန်သေးတာပြီနှစ်ယောက်လုံးဆူဆွဲကုန်နေမယ်လာလာလာဒီဘက်ကလာလာကွာမိုးစုံနေရမဟုတ်ခုံးငုံနေတာဟောလာပါကွာမင်းငုံနေလို့ကအဲ့ငါမပြန်လာမယ်ကျင်လို့လားမင်းမင်းကဖျားပြီးပြီးရှောမှာလားစောက်ပူတွေလုံနေနဲ့မင်းမင်းဘလုံးသွားကန်ကျင်လို့တငယ်ချင်းတွေလာကောနေတာသွားလို့ရလားနေသားမအောင်နေကဘာမှသွားကန်မှာတော့ဟောနေလေကွင်းထဲမှာသွားကန်မလို့နေအဲ့ဘလုံးမဲကန်နေသေးလားနေကြီးနိုင်ဘာလို့စားမှာလဲအပေါင်းသေးနေရခေါ်လာသေးတယ်အာမင်းကလေရော်နယ်ဒိုတို့မက်ဆီတို့လို့ကုတ်ကြီးပြင်းချမ်းသာပြီအောင်ဟဲသူတို့ကဂုံကြီးဖြစ်ဖို့စ조사ရသေးတယ်။ငါတို့ကမွေးလာတဲ့ကဂုံကြီးဖြစ်ပြီးသားအပေါ်တွေမလုံးနဲ့။ဟဲ့။ဟဲ့။ဟုတ်ဒီနောက်လား။ဒီနောက်မင်းလား။ဟုတ်ကဲ့။ဘာကိစ္စရှိလို့လဲ။အဆောင်စီကနေတော့သွားယူပြီးတော့ငါတို့အဖွင့်ပေးပါလား။ဟမ်။အာမလုံးရဘူး။တိသွားမှာပေါ့။အာမတိအောင်လုံးမှာပေါ့။သွားသွား။ဟိုမှာအိတ်နေသွားယူလိုက်သွား။ဟမ်လုံးရဘူးကြောက်တယ်။ဒီကနေထွက်လို့ရရင်ငါတို့နှစ်ကောင်လုံးမင်းကိုခေါ်သွားမှာ။သွားသွားသွားယူသွား။ဟမ်လိုက်ဦး။ငါဒီမှာပဲပျော်တယ်။ဟာတော်ပါကွာဒီရေမြင်းမှသားနဲ့တော့ကိုဖို့ဖုတ်တယ်လေးကြောက်တယ်ကြောက်ရင်ကိုဖို့ကိုဖတ်ထားလေဖုတ်လူလေသူများအောင်ရေလဲကောင်ခေါ်လာပြီးတော့သူများရေကြောက်ပါတယ်ဆိုကိုလည်းကြောက်တယ်ဖုတ်တယ်လေကိုဖို့ကဘာကြောက်တာလဲဖုတ်တယ်လေးမုံမှာကြောက်တာတော်လူလေလူနုတရိတ်ဆံရောဧည့်သည်လေကိုပန်းအောင်ပို့တော့ရှူတင်းလေးလာလောက်ကြမယ်ဆိုတော့ကိုလည်းရေမိုးချိုး shining grinding လေးလောက်ရတာဗောကောင်းပါလေကိုပန်လည်းအဲ့ကြမှာပဲရေမိုးချိုးပြတော့လေအရေးတဲ့မီးရပြတ်နေသေးတယ်မတတ်နိုင်ဘူးတပတ်နဲ့ပဲ6အောင်တော့ရမှာပဲအမွှေးတွေကိုဟမ်ကိုပန်နည်းနည်းလေးပြုံးပေးပါဗျာအဲဟုတ်တယ်ဟုတ်တယ်အတန်းလေးပဲနေနော်ဟုတ်ပြီကိုပန်အဲ့ post လေးပဲနေပေးပါဗျာကောင်းတယ်ကောင်းတယ်ကိုပန်လှနေပြီလှနေပြီအတန်းလေးပဲနေပေးပါနော်မင်းတို့အဲ့လိုလှမ်းလို့ငါကိုမစားနိုင်တော့ဘူးထင်လို့လားငါစားခြင်းဖြစ်တယ်ကွာကြည်သာရောက်ကိုစားပြမယ်မကြမမကြမမကြမကျွန်တော်တခုတော့မေးချင်လို့ကြုတ်ဦးကဘလို့ဥတာလဲဟမ်ခေါ်ပြမိလားမကြမငါ့ကိုအဲ့လိုကြီးမခေါ်နဲ့လို့မကြမမကြမလို့မခေါ်လို့ကျွန်တော်ဘလို့ခေါ်ရမှာလဲဟမ်မကြမကြုတ်ဦးရောဘလို့ဥတာလဲအဲ့လိုမဖြစ်ရင်ကြုတ်ထွက်တဲ့အပေါက်ပြမလားမဖြစ်နဲ့ဆော့ဆော့ဆော့အေးအောင်ဘိုက်စားတယ်ကွာမင်းကလည်းခုနကတော့တကောင်လာတော့ကတော့စင်မဖမ်းမဲနဲ့အာအဲ့နွားကြီးလေကွာငါအမဲသားမှမစားတာအမနက်ကသမင်လေးကြတော့အာပိန်လုံးနေမင်းကိုကကြီးများနေတာမင်းတည့်ရသားနေကွာငါပိန်လုံးရင်လည်းမစားဘူးဝါလုံးရင်လည်းမကြိုက်ဘူးဖြူရင်လည်းမစားခြင်းဘူးမဲရင်လည်းမကြိုက်ပြန်ဘူးဟာရောက်ပြောရင်းဆိုရင်ဂျပန်လေထိပ်ပြီးထွားသွားတဲ့သမင်ပြိုလေးတော့ရောက်လာပြီငါစင်းအုပ်တော်မယ်ဟာ